ရွာသွန်းမှုကြောင့်ပဲရေရွတ်တက်လာမယ်ဆိုရင်တော့ထိုင်းရဲ့ဒီဂူထဲမှာပိတ်မိနေတဲ့လူတွေကတော့ဒီသူတို့ရဲ့နေရာတွေကတော့စိုးရင်ပွဲဟာရှိတယ်ဆိုတော့သတင်းကြောင်းပဲဖြစ်ပါတယ်။ထိုင်းနိုင်ငံကဒီထောင်လမ်ဂူထဲမှာပိတ်မိနေတဲ့လူတွေနေရာတဲ့နေရာကိုမိုးရေအရန်ရွာလို့ရေတွေထပ်ဝင်လာမှာကိုစိုးရိမ်နေကြတာပါ။ဒီထိုင်းနိုင်ငံအမြောက်ပိုင်းချင်းရိုင်ခေတ်ကဂူထဲမှာပိတ်မိနေကြတဲ့မိုးပါအလယ်တန်းကျောင်းကဘော်လုံးကစားသမားတွေနဲ့သူတို့ရဲ့နီးပြဖြစ်သူတို့ရှိတဲ့နေရာကိုမိုးရေရွာပြီးရေတွေဝင်လာနိုင်ခြင်းရှိရတဲ့အားလုံးကစိုးရိမ်နေကြတာပါ။ချင်းရိုင်ခေတ်ကလည်းပြီးခဲ့တဲ့ရက်ပိုင်းမှာမိုးမရွာခဲ့ဘဲနဲ့လာမယ့်ရက်ပိုင်းအတွင်းမှာတော့မိုးရွာပွဲရှိနေတယ်ဆိုပြီးတော့လည်းထိုင်းမှုလေသာဌာနကနေခန့်မှန်းပေးထားတာဖြစ်ပါတယ်။ဟုတ်ပါတယ်။ပိတ်မိနေတဲ့သူ73ဦးကိုတော့အနိုင်ရမရှိဘဲနဲ့ဘလို့အပြင်ထုတ်ပေးနိုင်မလဲဆိုတော့ကိုကယ်ဆယ်ရေးအဖွဲ့တွေကစဉ်းစားနေကြပါပဲ။ဘယ်အချိန်မှအပြင်ပြန်ထုတ်နိုင်မလဲဆိုတဲ့မေကွန်းအတွက်တော့အပြင်မရှိသေးဘူးလို့ချင်းရန်ခန့်အုတ်ချုပ်ရင်မူနရဝဆက်အိုဆော့တန်နခွန်ကပြောပါတယ်။အဲဒီ73ဦးလူမြောက်ဖို့ကိုအချိန်လှုပ်ပြီးဆောင်ရွက်နေရတယ်လို့ထပ်ဝင်လာနိုင်တဲ့ရေဝေရေတွေထပ်ပေါ်တော့အစောနိုင်အောင်စူးစမ်းနေတယ်လို့လည်းပြောပါတယ်။အစောပိုင်းကရေမကူးတက်တဲ့သူတွေကို73ဦးကိုတော့ရေကုတ်နီးတင်ပေးဖွဲ့ရှိနေတယ်လို့ထိုင်းစစ်တပ်ဘက်ကပြောထားပြီးတော့အချိန်တော်တော်ကြာမိုးမရွာရင်6တွေ့လာနိုင်တဲ့အတွက်သူတို့အနေနဲ့ရေကုန်ပြီးပြန်မထွက်ဘဲနဲ့လမ်းလျှောက်ပြီးပြန်ထွက်နိုင်ကြည်များနေတာလည်းဖြစ်ပါတယ်။သူတို့ပိတ်မိနေတဲ့နေရာကိုဂူဝါကနေသွားမယ်ဆိုရင်အသွား6နာရီအပြန်9နာရီစုစုပေါင်းနာရီပေါင်း17နာရီလောက်ကြာမြင့်နိုင်တာပါဂူရဲကရေတွေကိုဆုတ်ထုတ်ဖို့ရေဆုံးဆက်တွေပို့ပြီးတက်ဆင်နေပေမဲ့လည်းဂူရဲကိုရေတွေစိတ်ဝင်နေတဲ့အတွက်ရေဆုတ်ထုတ်တဲ့နီးစနစ်ကလည်းလက်တလုံးမှာတော့အောင်မြင်မှုမရှိသေးဘူးဆိုပြီးသိရပါဗျ